ထီချိုင်မြို့မှာစစ်ကောင်စီဖမ်းဆီးထားတဲ့ပြည်သူတချို့ကိုစစ်ကောင်စီကပြန်လွှတ်ပေးပြီးအမျိုးသားဆရာဝန်ချုပ်ကိုဆက်လက်ဖမ်းဆီးထားပါတယ်ဒီသတင်းကိုတူတာချန်သာပေးပို့ထားတာပါရှင်ဖေဗရူလီလဇန်ပိုင်းမှာစကိုင်းတိုင်းထပ်ပိုင်းထီချိုင်မြို့လေးကိုပြန်ဝင်ခဲ့တဲ့ပြည်သူ60ဝန်းကျင်ကိုစစ်ကောင်စီတပ်သားတွေကဖမ်းဆီးထိန်သိမ်းခဲ့တာပါလက်တော်မှာအဲ့ဒီပြည်သူတွေထက်ကတက်ကြီးရွယ်တွေနဲ့အမျိုးသမီးတွေပြန်လွတ်လာပြီးအမျိုးသားဆယ်ယောက်ဝန်းကျင်ကတော့ဆက်လက်ဖမ်းဆီးခံရဆဲဖြစ်တယ်လို့ထီချိုင်ကတာပါအဖသတင်းပညာရေးတာဝန်ရှိသူကပြောပါတယ်။2023 November 10ရက်နေ့ကစပြီးဒေသကာကွယ်ရေးအဖွဲ့တွေကထီချိုင်မြို့ကိုသိမ်းယူဖို့ကြိုးစားခဲ့တာဖြစ်ပြီးစစ်ကောင်စီကလေကြောင်းပစ်ကူတွေတုံးခဲ့တာကြောင့်အချိန်လေးလကျော်ချိန်အထိမသိမ်းယူနိုင်ခဲ့ပါဘူး။တိုက်ပွဲဖြစ်နေတဲ့ကာလတခြားမှာပြည်သူတွေမြို့ထဲပြန်ဝင်နိုင်ပြီဆိုတဲ့သတင်းအမှားတွေကိုစစ်ကောင်စီကထုတ်လွှင့်ခဲ့ပြီးတိုက်ပွဲကြားမှာအရသာပြည်သူတွေပြိမိပြီးတိုက်ပွဲအချိန်ချနိုင်မှုကြိုးစားခဲ့ပါတယ်။ပြန်တော့ပြန်လို့ခဲ့ကုန်ဘူးလို့ပြောတယ်။ပြန်တဲ့လူတွေခေါ်ထားတဲ့လူတွေခေါ်ထားတာပါလေ။ညိုတဲ့ကဝင်လို့မရဘဲနဲ့ဝင်ရတယ်မို့။တော်တော်များများတော့ပြန်လို့တယ်လို့ပဲပြောတာပဲ။အတိအကျတော့ကျွန်တော်တို့မပြောရဘူးလေ။တရားလို့တော့ခေါ်ထားတယ်လို့ပုံမှန်ပြီးတော့ပြောနေရတယ်။ပြန်တဲ့ဟာတွေကအမျိုးသမီးတွေပါညာတော်တော်လေးတွေကပြန်လို့လိုက်တယ်လို့ပြောတာပဲ။ဝင်နေတဲ့လူတွေဝင်လို့ရရတယ်မို့ပေါ့။သူကဝင်လို့ဝင်ခိုင်းနေကြတယ်။အဲဒီအကုန်မှုချုပ်ထားတာဆိုတော့ဘာမှတော့ရှိဘူးလေ။တိုက်ပွဲရဆိုတော့လေ၊ကြိုးကြောက်ကြောက်လည်းဖြစ်နေရဆိုတော့သူတို့ကတော့ညိုတဲ့အနံ့တော့ဖြန့်ထားတာပဲ။မြေရှိကန်ကမြတောင်နဲ့ကျွန်တော်ထီချိုင်ပြည်တဲ့အနံ့မှာတော့သူတို့ဖြန့်ပြနေရယူထားတယ်ပေါ့။ဒါပေမဲ့အပြင်ကတော့ထွက်နိုင်တော့မရှိဘူးဗျ။သူတို့ရှိနေရမှာပဲသူတို့ခါထားတဲ့ပုံစံမျိုးရှိရ။ခြေရတော့လောလောဆယ်ရတော့ပါမှတော့ထူးချီတာမရှိသေးဘူး။လောလောဆယ်ရအားလုံးကတစ်ချိန်တည်းအိုင်ဆိုင်နေချိန်တော့ဒီဘက်ကတော့တော်တော်လေးနဲ့အေးဆက်နေတဲ့ပုံစံမျိုးပဲ။အင်းတတ်ထည့်ရလည်းမရှိအောင်။ဇက်တိုက်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ထီချိုင်မြို့နယ်မှာနေထိုင်တဲ့ပြည်သူ3000ကျော်ဟာတနည်းချင်းစာစာဝန်တွေပိုကျက်တဲလာတယ်လို့စစ်ဆောင်ပြည်သူတယောက်ကပြောပါရယ်။ထီချိုင်မြို့မှာတည်ရှိတဲ့အဆောက်အုံအားလုံးနီးပါးကတော့မိလောင်ပျက်စီးသွားခဲ့ပြီးဖြစ်ပါရယ်။ထီချိုင်မြို့ဟာတောင်ကျောတွေကြားမှာတည်ရှိတဲ့မြို့ဖြစ်ပြီးတပ်ပွဲကြောင့်တောင်ရိုးတွေပေါ်ထွက်ပြေးတိမ်းရှောင်နေသူတွေနဲ့လူမြင်ဘက်ကိုထွက်ပြေးတိမ်းရှောင်သူတွေနှစ်ချမ်းကွဲခဲ့ပါတယ်။ပြည်သူ60ကျော်မြို့ရဲပြောင်းဝင်ပြီးဖမ်းခံရတဲ့ပြဿနာဟာစတင်းအချက်လက်အမှန်မရနိုင်တဲ့အခြေအနေနဲ့လည်းသက်ဆိုင်ခဲ့ပါတယ်။ကျမတို့ရှိကကြတော့တောင်ရိုးပေါ်သွားခုံရဲလူရှိဘူးရှင့်။ဘာလို့တောင်ရိုးပေါ်ကများတော့အချင်းသွားလာလှုပ်ရှားမှုပုံများတာ။များတော့အချင်းလူတွေအခုချိန်မှာစိတ်ကဒေါသဖြစ်နေတာရောဝမ်းနည်းတာရောနဲ့ဆိုတော့တအားတိကိုစိတ်ပိုက်ဆိုင်ရာတအားထိခိုက်နေကြတာဆိုတော့ဒီလိုကိစ္စမျိုးကိုငါခံနိုင်ရှိအောင်နေမယ်ဆိုတဲ့အတွေးနဲ့နေရစိတ်ပိုက်ဆိုင်ရာတော်တော်ထိခိုက်တယ်။ဘာလို့လဲဆိုတော့ခါကြတော့တကားပြောတာကိုမှသူ့မလို့တာဖြတ်အောင်ပြောနိုင်တာကျမဒီတစ်ခုဆိုရင်ဒီတစ်ခုမဟုတ်ဟိုတစ်ခုလိုမျိုးထွက်ကုန်တာလေ။စကားပြောတာတွေစားစားအဆင်မပြေတာပေါ့နော်စိတ်ပိုက်ဆိုင်ရာထိခိုက်တဲ့ခါကြတော့လေ။ထီချိုင်မြို့ဟာကုန်းလန်းရေလန်းစားတဲ့ထောက်ပို့လမ်းကြောင်းနှစ်ခုစလုံးအတွက်အရေးပါနေတာမန္တလေးတိုင်းနဲ့ထိစပ်နေတာစားတဲ့ဗျူဟာအရအရေးပါတဲ့အချက်တွေကြောင့်ပြည်သူကာကွယ်ရေးအဖွဲ့တွေနဲ့စစ်ကောင်စီတို့နှစ်ဖက်စလုံးကလက်လွတ်မခံနိုင်ပဲတိုက်ပွဲဝင်နေကြတာဖြစ်ပါတယ်ကျွန်တော်တို့ရဲ့ဆုံးရှုံးမှုနဲ့ညီမျှအောင်ထီချိုင်မြို့ကြီးကိုပိုင်ပိုင်နိုင်နိုင်သိမ့်နိုင်နိုင်အောင်မြင်မှုမျိုးပဲညွန်ပန်းနေအမှသုံးလို့ဆိုတော့အခြေအရအရင်တို့အခုအခြေဆိုင်ထားတဲ့ညသိမ့်နံတောင်ကြီးတစ်ဝိုက်ကအမှသုံးပေါ်အဲ့ဒါရဲ့မြောက်ခွဲကအမှနေရက်ခွဲကျွန်တော်တို့ကအဲ့ရဲ့မြောက်ခွဲကြတဲ့အမှတိရက်ခွဲမှနေတာဒါပါကျွန်တော်တို့ကတော့ခံနိုင်ရည်ရှိရတာပဲကျွန်တော်တို့ရဲ့နောက်ပါတဲ့လူတွေအတွက်ကုညီမှုတွေကတော့လိုအပ်တယ်လို့မြင်နေဗျ။သာဝန်နေရေဘလောက်တက်တယ်လဲဆိုရင်အလုတ်ကိုင်မရှိတဲ့အခါကျတော့ဆန်တော့စားစရာမရှိတဲ့အခြေအနေမျိုးဖြစ်ကြတာဟာဒီအများကြီးရှိတယ်။ဧရာဝတီမြစ်တစ်ဖက်ကမြတ်တောင်ကျေးရွာအုပ်စုဘက်ကစစ်ကောင်စီထောက်ပို့လမ်းကြောင်းကိုမပိတ်နိုင်သေးတာကြောင့်ထီချိုင်မြို့ထဲမှာစစ်ကောင်စီကဆက်လက်တပ်ဆွဲထားနိုင်တာဖြစ်တယ်လို့ဒေသခံ PDF တွေကပြောပါတယ်။စစ်ကောင်စီကလေကြောင်းကနေလည်းလက်နက်နဲ့ရိခါတွေဆက်ပို့ပေးနေပြီးထီချိုင်မြို့ကိုဆက်သိမ်းဖို့ကြိုးစားခဲ့ပါတယ်။ကျွန်တော်သုဒ္ဓချမ်းသာပါ